လောကမှာစစ်မှန်တဲ့အောင်မြင်မှုပြည့်နောက်ွယ်မှာဘယ်သူမှမသိနိုင်တဲ့တိုက်ဆိုင်သောမေတ္တာတရားတွေကိန်းအောင်နေတတ်ပါတယ်စစ်မှန်တဲ့ဂုဏ်ကြီးမှုပတ်ပေါ်မှုဆိုတာကျေးဇူးတင်စကားကိုမျိုးလင့်တာမဟုတ်ပဲတခြားသူရဲ့ရင်ထဲမှာငါလုံနိုင်တယ်ဆိုတဲ့ယုံကြည်မှုလေးချင်တန်လာတာကိုကြည့်ပြီးတော့ပီတိဖြစ်ရခြင်းပါပဲဒီကနေ့မှာတော့မိမိကိုယုံကြည်မှုပျောက်ဆုံးနေတဲ့လူငယ်တယောက်နဲ့သူ့ကိုတိုက်လေးမြေတော်မြောက်ပေးခဲ့တဲ့အဖိုးတယောက်အကြောင်းကိုရေးခွေထားတဲ့တိုက်ဆိုင်သောကြိုးညွှတ်ခြင်းဆိုတဲ့သာသနာပုံမြင်လေးတစ်ပေါက်ကိုမျှဝေပေးချင်ပါတယ်ခင်ဗျာလွန်ခဲ့တဲ့နှစ်ပေါင်းများစွာကဂီတပညာကိုအလွန်မျက်နှိုးတန်ဖိုးထားတဲ့ဘုရင်တစ်ပါးအောက်လျှောက်တဲ့တိုင်းပြည်တစ်ခုရှိခဲ့ပါတယ်ဒီနေ့မှာတော့ဘုရင်ကြီးဟာတိုင်းပြည်မှာရှိတဲ့ဒူရိယာဖန်တီးခြင်းတွေအားလုံးကိုပို့ပြီးတံပွဲကြီးတစ်ခုကျင်းပခဲ့ပါတယ်အကောင်းဆုံးနဲ့အလွမ်းဆွေးစွန်းအတန်ထွက်တဲ့စောင်းဒူရိယာကိုဖန်တီးနိုင်သူကိုရွှေလေးကားပြအများကြီးရှုပ်ချင်းမြင့်မဲ့အပြင်တော်ဝင်ဂီတပညာရှင်အဖြစ်ခန့်အပ်မယ်လို့လည်းကြေညာခဲ့ပါတယ်အဲ့ဒီမျိုးလေးရဲ့တောင်းကြလမ်းလေးတစ်ခုမှာတော့ဖခင်ဖြစ်သူကိုလွန်သွားလို့အကျွေးတွေပက်ရှာဝိုင်းပြီးတော့ခြိုင်သိမ်းရမယ့်အခြေအနေကိုပြင်ဆိုင်ရတဲ့လူငယ်ဒူရိယာဖန်တီးခြင်းလေးတစ်ယောက်ရှိပါတယ်ဒီပြိုင်ပွဲမှာအနိုင်ရမှသာသူချစ်တဲ့ဖခင်ရဲ့ဆိုင်ကလေးကိုကယ်တင်နိုင်မှာပါဒါကြောင့်သူဟာအကောင်းဆုံးသစ်သားတွေကိုရှာဖွေနေရောညပါအရေးပြခံပြီးတော့စောင်းတစ်ခုကိုအစွမ်းကုန်ဖန်တီးခဲ့ပါတယ်ဒါပေမဲ့ပြဿနာကစောင်းရဲ့ပုံမှန်သဏ္ဍာန်ကအင်တာမတ်ကိုလှပနေပေမဲ့ကျိုးကိုခတ်လိုက်တဲ့အခါတိုင်းထွက်လာတဲ့အတန်ဟာဝိညာဉ်မပါသလိုဖြစ်နေပြီးလိုချင်တဲ့အတန်မျိုးလဲထွက်မလာခဲ့ပါဘူးတိုင်ပွဲဝင်ရမယ့်ရက်ကလည်းဒီနီးကပ်လာတာဖြစ်တဲ့အတွက်လူငယ်လေးဟာစိုက်ပြက်အားငယ်ပြီးတော့အလောက်စပွဲပေါ်မှာအောင်းမောက်ကငိုကြွေးနေမိခဲ့ပါတယ်အဲ့ဒီဆိုင်လေးမှာနေ့တိုင်းလာပြီးသက်ရှင်ရေးလောက်ပေးအမိုက်လေးပေးနေတဲ့စကားမပြောတတ်တဲ့စွန့်အားနာမကြအဖိုးတယောက်ရှိပါတယ်လူတွေကတော့သူ့ကိုတနာလို့အလောက်ပေးထားတဲ့အမိုက်လေးသမားလို့ထင်ကြပါတယ်ဒါပေမဲ့တကယ်တော့အဲ့ဒီအဖိုးကလန်ခဲ့တဲ့နှစ်ပေါင်း90လောက်ကဒီတိုင်းပြည်မှာပြိုင်ဖက်မရှိတဲ့ဒဏ္ဍာရီလာဂီတပညာရှင်ကြီးတူဖြစ်နေခင်မှဘသူမှမသိခဲ့ကြပါဘူးအချိန်တွေကြာလာတော့သူ့ကိုဘသူမှမမှတ်မိကြတော့သလိုသူကိုယ်တိုင်ကလည်းအေးအေးချမ်းချမ်းပဲနေထိုင်နေခဲ့တာပါညဘက်ရောက်တော့လူငယ်လေးအလောက်စပွဲပေါ်မှာငိုရင်းနဲ့အိပ်ပျော်သွားတဲ့အချိန်တိုင်းအဖိုးကတမျက်စိကိုချထားခဲ့ပြီးတော့လူငယ်လေးရဲ့စောင်းသားကိုတိုက်လေးချင်းကပ်သွားခဲ့ပါတယ်ပြီးတော့သူ့ရဲ့အတွေ့အကြုံရဲကျင်တဲ့လဲတွေနဲ့စောင်းရဲ့တစ်သားရည်ကိုအနုဆိုင်ပြန်လေပြုတ်ပြင်ပါတယ်စောင်းကျိုးတွေကိုတပင်းချင်းစီအတန်ကိုပြန်ညှိပေးပြီးတော့အသက်သွင်းပါတယ်အဖိုးဟာသူ့ရဲ့ပညာတွေအကုန်သုံးပြီးစောင်းရဲ့အတန်ကိုအသက်ဝယ်လာအောင်ညတိုင်းတိုက်လေးပဲဖန်တီးပေးခဲ့ပါတယ်မနေ့မိုးလဲလို့လူငယ်လေးနိုးလာတဲ့အခါတိုင်းစောင်းကျိုးကိုစမ်းသက်ခက်ကြည့်လိုက်တဲ့အခါပိုထွက်လာတဲ့အတန်ဟာမနေ့ကထက်ပိုပြီးတော့ငြိမ်လာတာကိုအံ့ဩစွာနဲ့တွေ့ရပါတယ်ဒါပေမဲ့လူငယ်လေးကတော့ငါမနေ့ညကနောက်ဆုံးလောက်ခဲ့တဲ့အချိုးအစားတွေကကွက်တိကိုမှန်းနေတာပဲသူရဲ့ကြိုးစားမှုကြောင့်ပဲအောင်မြင်လာတာလို့ယုံကြည်ပြီးပို့ပြီးတော့အားတက်လာခဲ့ပါတယ်ဒီလိုနဲ့ပြိုင်ပွဲကိုရောက်လာတဲ့နေ့ကိုကြောက်လာခဲ့ပါပြီငွေလေးရဲ့စောင်းကိုတီးခန့်လိုက်တဲ့အချိန်မှာတော့ပိုထွက်လာတဲ့တန်စင်ဟာလမ်းတော်တစ်ခုလုံးကိုလွှမ်းခြုံသွားပြီးတော့အင်းကြီးအပါဝင်အားရတဲ့သူတိုင်းမြေဝမ်းမှာမြေရည်တွေဝေးလာတဲ့အထိပြီးပြည့်စုံလွန်နေခဲ့ပါတယ်ငွေလေးကပထမစုကိုရရှိခဲ့ပြီးဖခင်ရဲ့ဆိုင်လေးကိုလည်းအကျွေးတွေထဲကနေကယ်တင်နိုင်ခဲ့ပါတယ်စုပေးပွေစိမ်မြက်ထဲမှာတော့လူငယ်လေးကဒီအောင်မြင်မှုဟာကျွန်တော်ရဲ့ဇွေးမရှို့တဲ့ကြိုးစားအားထုတ်မှုနဲ့ကျွန်တော်ရဲ့လက်ရာကိုကျွန်တော်ကိုယ်တိုင်ယုံကြည်ခဲ့လို့ကျွန်တော်အခုလိုမျိုးပဲဖြစ်လာခဲ့တာသူကိုယ်သူဂုဏ်ယူဝဲကြားစွာနဲ့ပြောဆိုနေခဲ့ပါတယ်သူ့ရဲ့မျက်လုံးတွေထဲမှာအရင်ကလိုအားငယ်နေတဲ့အရိုက်အယောင်တွေမရှိတော့တဲ့အပြင်တကယ်ပညာရှင်တယောက်ရဲ့ယုံကြည်မှုတွေကိုအပြည့်အဝရှိနေခဲ့ပါပြီအဲ့ဒီချိန်မှာနန်းတော်ရဲ့အပေါင်းဝါကနေတမျက်စင်းလေးကိုကာရင်ပြီးပြုံးခါကြည့်နေတဲ့အဖိုးရဲ့အတိုက်ကိုသိနေတဲ့တငယ်ချင်းတယောက်ကလာမေးပါတယ်ဟဲ့မင်းသူ့ကိုညာတိုင်းဘလောက်တောင်ကူညီခဲ့ရလဲဆိုတာကိုငါတွေးကြည့်ရုံနဲ့သိရနော်အေးကွာငါဒီကောင်လေးစောင်းတီးကလေးကဒီလက်ရာကိုကြားတယ်ဆိုကြတဲ့ကမင်းလက်ရာမှန်ကငါမှန်းစားပြီးတော့တွေးထားပြီးသားမင်းသားမပါဝင်ရင်သူ့ဆောင်ကဒီလအတန်ထွက်လာမှလည်းမဟုတ်ဘူးပြီးတော့သူ့လက်ရာဘလောက်ကောင်းဒီဆောင်းတန်ဟာနားထောင်လို့လည်းကောင်းမှာမဟုတ်ဘူးဒါပေမဲ့ဘာလို့မင်းကူညီခဲ့တယ်ဆိုတာကိုတော့ငါမသိဘူးကွာဒါပေမဲ့သူ့ကိုတော့မင်းပြောပြတဲ့တယ်နော်မင်းပြောပြလိုက်ရင်မင်းလည်းဒီထက်ပိုကောင်းတဲ့ဘဝကိုရနိုင်တာပဲလေမင်းငါစေတနာနဲ့မင်းကိုပြောပြတာနော်ခါအဖိုးကငင်းချမ်းတဲ့အပြုံးလေးနဲ့သူ့ရဲ့တငယ်ချင်းလေး
လေးကိုတင်ညီစွာနဲ့ပြန်ပြီးတော့ကြည်တာပြောရှာလိုက်ပါတယ်။ကွာငါသာသူ့ကိုကူညီခဲ့တယ်ဆိုတာကိုသူသိသွားခဲ့ရင်သူဟာသူ့ကိုယ်သူယုံကြည်မှုမရှိတော့ဘဲနဲ့ဖခင်ရဲ့ဆိုင်ကလေးကိုကေတင်ဖို့သူလောက်ပါမလားကွာနောက်ပြီးတော့မင်းငါလိုစွန့်အားနားမကြတဲ့အဖိုးကြီးတယောက်ကသူ့ကိုတနာလို့ကူညီပေးခဲ့တာဆိုပြီးသူတစ်သက်လုံးသိငြိသွားလိမ့်မယ်ကွာပြီးတော့နောက်တစ်ခါသူတခုခုလောက်ပြီးဟဲ့ဆိုလို့ရှိရင်လည်းယုံကြည်မှုတွေမရှိဖြစ်နေလိမ့်မယ်သူ့ရဲ့အရေးချင်းကိုသူဘယ်တော့မှယုံကြည်တော့မှလည်းမဟုတ်ဘူးကွာခုတော့သူ့ကိုယ်သူအခက်ခဲလေးတွေကိုကြိုလားနိုင်ခဲ့တဲ့ပါရမီရှင်တရားလို့အပြည့်အဝယုံကြည်သွားခဲ့တာမင်းအမြင်မဲ့လေဒီယုံကြည်မှုကသူ့ကိုနောက်လို့ရှိမှတကယ်ပြိုင်ဖက်ခင်းတဲ့ပညာရှင်ကြီးတယောက်ဖြစ်လာလိမ့်မယ်လို့ငါရေးရေးကိုပြောရတယ်ကွာအာမလည်းခံရတယ်စစ်မှန်တဲ့မေတ္တာဆိုတာတော့ကွာကိုယ့်အတွက်ကျေးဇူးတင်စကားတခွန်းမရလိုက်ရင်တောင်သူတစ်ပါးရဲ့နှလုံးသားထဲမှာငါလောက်နိုင်တယ်ဆိုတဲ့အလဲရောင်ကိုပေးနိုင်တာမျိုးကွာအဲဒါကြောင့်မို့ငါလည်းသူ့အဲ့အလဲရောင်လေးပေးလိုက်တဲ့သဘောပဲစစ်မှန်တဲ့ကိုကြီးချင်းဆိုတာကိုယ့်ရဲ့နာမည်ကိုကြောက်စာထွင်းပြီးတော့ရေးဖို့မဟုတ်ပဲသူတစ်ပါးရဲ့ရင်ထဲမှာယုံကြည်မှုကိုအသက်သွင်းပေးခြင်းပါပဲလူတယောက်ပြုတ်ကျနေချိန်မှာဆွေးထူလိုက်ယုံနဲ့မလုံလောက်ပါဘူးသူရဲ့တိုက်ခါနဲ့ကိုယုံကြည်မှုကိုပါမထိခိုက်အောင်စောင့်ရှောက်ပေးနိုင်မှသာအမြင့်ဆုံးသောပေးဆက်ခြင်းဖြစ်ပါတယ်။ပုံမြင်တွေကပေါ်ဟာလူငယ်လေးရဲ့ဆောင်းကျိုးကိုသာညှိပေးခဲ့တာမဟုတ်ပဲတစ်သက်လုံးအာမန်ငယ်ရက်တီသွားနိုင်အောင်ငါလောက်နိုင်တယ်ဆိုတဲ့ဘဝကျိုးကိုပါတိုက်တဆက်ညှိပေးသွားခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်တကယ်မေတ္တာတရားဆိုတာကျေးဇူးတင်စကားတခွန်းကိုမှမျှော်လင့်နေတာမျိုးမဟုတ်ပဲကိုကူညီလိုက်သူလေးရဲ့ဘဝမှာကောင်းမို့ပြီးတော့ဂုံတိုက်ခါရှိရှောက်လန်းသွားနိုင်တာကိုနောက်ွယ်ကနေတိုက်တက်ဆိုင်ကြည့်ရင်ပြုံးနေတတ်တဲ့အရာမျိုးဖြစ်ကြောင်းဒီပုံပြင်လေးကနေထောက်ပြသွားတာဖြစ်ပါတယ်ခင်ဗျာ။ကြောင့်စိတ်အိတ်ကျမ်းမာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းရတဲ့ဒီပုံပြင်လေးကနေလည်းအားလုံးကိုအဆုံးသတ်လိုက်ပါတယ်ခင်ဗျာ။လူမြင်လေးကိုကြိုက်တယ်ဆိုလို့ရှိရင်တော့ကျွန်တော်က subscribe လုပ်ပေးသွားဖို့ကိုလည်းအားလုံး